မင်္ဂလာပါဒီဗီဒီယိုဖိုင်လေးကတော့ကျွန်တော် Bugatti Dolphin ကားများရဲ့မှန်ကျိုးမှန်ခေါက်တက်ဆင်ပုံလေးကိုကျွန်တော်ဗီဒီယိုလေးအနေနဲ့လိုရတာဖြစ်ပါတယ်ဒီနေရာမှာအမောက်သူအနေနဲ့ပြောချင်တာကတော့ဗမာဖြုတ်တက်လုပ်တဲ့နေရာမှာကျွန်တော်တို့ကထိခိုက်ပျက်စီးမှုရှိစေတဲ့အထူးကိစ္စနဲ့ပြုလုပ်ရပါတယ်ဒါကြောင့်မို့တူးအစုံလင်တို့ဆက်ပျက်စီးအစုံလင်နဲ့ဖြုတ်တက်လုပ်ပါပါတယ်ပုံပဲ့ထိခိုက်မှုမရှိစေတဲ့လည်းအထူးကိစ္စရပါတယ်မှန်သားလေးတွေလည်းကျွန်တော်တို့ကကွယ်ရှောင်မှုမရှိသေးတော့ဘူးလေအထူးကိစ္စရင်းဖြုတ်တက်လုပ်ပေးရပါတယ်ဒီဗီဒီယိုဖိုင်လေးကတော့ကျွန်တော်တက်ဆင်ပေးလာတဲ့ Dolphin ကားအစုံရဲ့ဓာတ်ပုံလေးတွေကိုကျွန်တော်တစ်စုတစ်စည်းနဲ့လုပ်ပေးရဖြစ်တဲ့ကြောင့်မို့လို့နေရအစုံပါနေရတာဖြစ်ပါတယ်ယခုဒါလေးကကျွန်တော်တက်ဆင်ပြီးရနောက်မှာစမ်းသပ်နေတဲ့ပုံလေးဖြစ်ပါတယ်တက်ဆင်သူကစတာမအပေါင်းနဲ့စိတ်ချနေမှုရှိလိမ့်မယ်လို့ကျွန်တော်မျှော်လင့်ယုံကြည်ပါတယ်ဒီဗီဒီယိုလေးကိုကြည့်ရှုပြီးလို့တက်ဆင်ခြင်းနဲ့တဘောကြနှစ်သက်ရဆိုလို့ရှိရင်ကျွန်တော်စီမှာအားပေးပြီးတော့တက်ဆင်လို့ရပါတယ်ခင်ဗျာအားလုံးပဲမင်္ဂလာပါခင်ဗျာ